တော့ကြောင်လမ်းမောက်တက်တာကြောင်လမ်းမောက်မှာတက်တော့တယ်လည်းတဖုံဖုံပြစ်လဲပြီးတော့အဲ့မှာဒုတိယစီလောက်တော့ခါကျတော့အဲ့ရေဓာတ်လေကောင်ကနေပြီးတော့ဓာတ်တွေကွဲပြီးတော့မီးလုံးကြီးတွေထတောက်ပြီးတော့အကုန်လုံးလောင်နေတိုင်နဲ့တိုင်လုံးတစ်ခါမှလည်းမြင်မှုအဲ့လိုမီးမိုးလဲအတွေ့အကြုံလည်းမရှိသက်33ရှိနေငရင်လောက်တာရိုးရိုးလောက်တာပဲအဲ့လိုမျိုးပဲမြင်ဘူးလားကိုကရတားရိုးလေဟိုကြောက်လည်းကလေးတွေကလည်းငိုကြယိုကြအဲ့လိုမျိုးကြောက်ကြကြီးဒီလုံးကြီးကတော့ဓာတ်ကြီးကကွဲပြီးတော့ဘုံဘုံနဲ့ထားတယ်မြုံကြီးမကြီးတယ်ဟိုခုပြောသလိုပဲအဲ့ခုဒီညာလေးလိုဟာလေးတွေကိုခုအိမ်မှာလိုရပစ္စည်းလေးဟိုဘာညာတရာလေးအဲ့လိုမျိုးလေးဝင်မယ်ပေါ့မှာရဲ့မတို့ပံပိုးရတာလေးကိုခုအိမ်မှာခုလိုရပစ္စည်းလေးတွေကိုခုအိမ်မှာစောက်လို့ညာကျုံးဆိုလဲအိမ်သဘောလေးပါလေအဲ့လိုမျိုးတည်းမကိုမှဒီညာလေးပဲရှိရလေဟုတ်ကဲ့ပါမဟုတ်ခုကဖြစ်သူများနေရာချမ်းထဲမှာတော့ပြီးနေနေရတယ်တဲထိုးကြလဲဆံဝေသားလည်းရှိသေးဘူးလေမတို့လည်းကျေးဇူးတင်ပါတယ်ဒီလိုမျိုးပံ့ပိုးပေးရအောင်စားပွဲရဘူးလေအဲ့လိုအသိမနေ့ကဆိုရင်အသိကို3ကကဲကိုကျေးဇူးတင်ပါတယ်မတို့လည်းဒီမှာလူနိုင်ပါတယ်တန်းနိုင်ပါတယ်ဟုတ်ကဲ့ပါရှင်မဟုတ်ကျေးဇူးအများကြီးတင်ပါတယ်နော်အဲ့ဆို